미리 보자 뿌예 따뜻고미 보자 뿌예 따뜻과미해 보자 뿌예 조선라면 따라해 따뜻 미리 따뜻고미 따뜻과미 보자 뿌예 ပြောရင်ဟန်တာဝရီဦးဝင်းတင်ပြောခဲ့ဦးတာရှိတယ်စစ်တပ်ကျေးဇူးမူးလို့တောင်ရှူစရာမရှိဘူးဆိုတဲ့စကားဟိုလန်ဒီခေါင်းဆောင်ကြီးသခင်ဆိုးကြီးပြောခဲ့တာလည်းရှိသေးတယ်ဗျစစ်တပ်ကတရေမမှန်ဘူးဖက်စစ်တရေပါလာတာတိုင်းပြည်ကိုဒီနေ့ဒုက္ခပေးလိမ့်မယ်ဆိုတာမျိုးဟောအခုတကယ်ကိုမှန်နေမြေကြီးလက်နဲ့ပုတ်တာမှလွဲလွဲလေးအောင်ပဲတကယ်ကိုပဲမှန်ပြီးရင်ကိုမှန်နေတော့တာပဲအခုကြီးတဲတို့ကြောင့်တိုင်းပြည်ခမရမှာဒုက္ခနဲ့လှလာတွေ့နေကြရတော့တာပဲ။တမိုင်းနဲ့ချီပြီးပြောရရင်အဲ့မှာဗိုလ်တပ်ပုကျင်ဆိုးလိုမျိုးဖရဲတကအကြောင်းတကအမိခံမရကြောက်ဘယံတပါရှိခဲ့ဘူးတဲ့ပြန်လှန်ကြည့်မရင်တမိုင်းစာမျက်နှာမှာတွေ့ရလိမ့်မယ်။သူ့မိဘွဲကမဟာဓမ္မရာဇာဓိပတိမင်းမဟာဓမ္မနော်တော်ယုံမဟုတ်ဘူး။ဓမ္မမှာမဟာဓမ္မအဲ့ဒီမဟာဓမ္မရာဇာရာဇာဆိုတော့တည့်တဲ့အတိုင်းမင်းဗျာအဲ့ထဲမှာမင်းမဟာဓမ္မရာဇာမင်းတို့ရဲ့အဓိပတိကြီးအဲ့လောက်ထိကိုအဲ့ဒါမဟာဓမ္မရာဇာဓိပတိလို့ထိတော့အမွန်တင်ထားတာဘွဲ့နာမည်ကြီးကကြီးကျယ်တဲ့လောက်ဘူတက်ပုကျင်ဆိုးလိုမျိုးပဲမစွန်တော့ဆောက်ယူမင်းတပါတယ်ဆောက်မင်းတို့ထုံးစံအတိုင်းပဲဒင်းတို့အုပ်ချုပ်တာနဲ့အစာအိမ်စာရှာပါမိမကြောက်ရတော့မိမပြောတာယုံမိမခိုင်းတာလို့မင်းဖြစ်တဲ့အတိုင်းပဲတန်ရီပြီရာနားမလဲပါမလဲဆိုတော့ဘေးရင်ရေရာတို့ကိုလည်းအထူးယုံအဲ့ဒီပေးရင်ရေရရတွေအတိုင်းပုံနာတွေခေါင်းပေါင်းစားတထူထူနဲ့ရှောက်လို့အဲ့ပုံနာတွေကလည်းမူးမတ်တွေကဲ့သို့ပဲနန်းနှဲမှာအပြိုင်ခါစားခွင့်တွေရတကယ်ဗျာအားလုံးသိပြီးသားနေမှာပါဘူတပ်ပုကျင်ဆိုခွေးပြစ်ထုတ်မင်းယူနဲ့အဲ့ဒီမင်းတွေကလောက်ရက်တွေကတကယ်ကိုတထက်ထဲတူးနေတာကိုတွေ့ရတယ်ပေးရင်ကဟောတဲ့အတိုင်းလောက်တာတွေပေးရင်အစီစဉ်ရမင်းချက်မိပြီးမသေးသည့်စင်ကိုမျိုးရဲခေါ်လာပြီးကောင်းစွာကြွေးမွေးထားတာသူ့အပမခါစားနေတဲ့မူးမတ်တို့သေလင်းကရောမယားတို့အမိန်တော်နဲ့ဆိုပြီးတော့လိန်ခိုင်းတာလေအဘုဒ္ဓဘုရင်ဆိုးမှလည်းရှေ့တန်းမှာကြာသွားနောက်တန်းကမယားမဲဖောက်ပြီးတော့လင်ပေးစားတာမျိုးပေါ့အဲမူးမတ်ပိုင်ဆိုင်တဲ့ပစ္စည်းတို့သိမ်းတာဖះပထိုးတွေကိုဖျက်ပြီးရွှေငွေခိုးယူရောင်းဝယ်ဖောက်ကလှုပ်ကြတာလေဒါစီမနိုင်တာလေအခုလဲကြည့်အညာဘက်မှာတလျှောက်အဲ့လိုမျိုးပဲလူရနေကြတာလေရဲမက်တွေကိုယ်တိုင်တူးယူဖြက်စီလူရက်နေတာကိုလည်းအရေးယူနိုင်ရင်မရှိဘူး။နောက်ပြီးကြတော့တင်းတောင်ကြက်တောင်အလေးမချိန်တွဲတွေမမမကန်လို့ရောင်းဝယ်ဖောက်ကားတွေပြက်ပြားနေတာ။ခုလဲကြည့်စီဝါကြီးကပြက်ကက်ကြီးကိုဖြစ်နေပြီ။ကျွဲနွားခိုးဓမြတခိုးလုတ်ခဲ့တာတွေဒါတွေလည်းတူတူပဲအညာမှာဖြစ်နေတဲ့ပုံစံအတိုင်းကိုဒီစစ်ကောင်စီတပ်သားတွေတောက်လျှောက်ဝင်လူခိုးဖြက်နေကြတာတွေဖြစ်ချင်တိုင်းဖြစ်နေတယ်။ပြက်ချင်တိုင်းပြက်နေကြတာတွေဟန်တာဝရီဘင်းအဲ့လိုမျိုးဖြစ်နေတဲ့အချိန်မှာဟန်တာဝရီဘင်းရင်ကရေချောင်းကြီးချောင်းနဲ့ခြီးပြီးတော့အဲဝါကိုလာဝိုင်းကြတာဗျာ။စီရေးမကျွမ်းကျင်တော့ယဟန်ရှင်လူပေါင်းမြို့တွင်းနေပြီးမိသူမဆိုပေါ့မြို့ကိုကာဝယ်စောင့်ရှောက်ရမယ်ဆိုပြီးအမိန်ထုတ်ပါလေရော။ဗိုလ်တပ်ကျင်ဆိုးလို့ပဲအခုစစ်မှုမထမ်းမနေရအမိန်ထုတ်ပြီးလို့တော့အခုလဲတိုင်းပြည်ပြက်အဲ့တုန်းကလဲတိုင်းပြည်ပြက်အဲ့လိုဖြစ်နေရပြီ။တစ်ထက်သေးကိုကြာနေပြီ။ညီနောင်သုံးပေါ်နဲ့ဗိုလ်တပ်ပုကျင်ဆိုးအပြည့်ရဲ့ညှိနှိုင်းဒီလေသွားကြပြီးဆိုပြီးတော့တို့ပြည်သူတွေစိတ်မညစ်နဲ့ဒါကအပြည့်ရတာအပြည့်ရဖို့အတွက်ပဲသူနီးသူဟန်သူအရက်နဲ့သူဇက်ကတော့ဟွန်းရှိနေဦးမှာပဲဟဲဂိမ်းသီအိုရီတွေဘာတွေတော့နားမလည်ဘူးဗျာအဲ့လောက်ကြီးတော့စဉ်းစားမိတာကတော့သူနီးသူဟန်နဲ့တော့ရှိမယ်သူတို့လည်းငချင်မဟုတ်ဘူးဆိုတာသိတယ်ဆရာနာရှင်ကိုတော်လန်လာတဲ့အသက်ကလည်းကျွန်တော်အသက်နီးပါးလောက်ရှိနေပြီအာနာရှင်ခြေလန်းစာလှမ်းလိုက်တာ ਨੇ ဘယ်တင်းချမ်းကိုလှမ်းနေတယ်လဲဆိုတော့သူတို့တန်းတည်နေပြီစားဟောအေးကတော့အာနာရှင်အမြေပြုတ်တော်လန်နေကြသည်မိသည့်အဖွဲ့စည်းမဆိုကြိုးဆိုတယ်ဆိုပြီးတော့တရားဝင်ထုတ်ပြန်လာတယ်ဘုဇုံထွန်းမြနိုင်ကတော့တက်ပြက်နေတဲ့ဗုဒ္ဓပုကျင်ဆိုးကိုပညာသာပါပါလေးလှမ်းပြောလိုက်တာတေးကြပေါက်ရှုံးနေပြီဖြစ်တဲ့အတွက်အရှုံးသမားကောင်းပြီးတော့ကြိုးစားခြင်းကတင်တို့ရဲ့အကောင်းဆုံးရွေးချယ်မှုဆိုတဲ့ဇာကားနဲ့ကိုလှမ်းတည်ပေးလိုက်ဗုဒ္ဓဘုကျင့်ဆိုးအတွက်ကတော့ကြည်ချောင်းကုံချောင်းမှလည်းမတိုးတာမဆုတ်တာနဲ့စုံမြဲစုံပြေးမြဲပြေးနေရတဲ့အဖြစ်ကိုဖြစ်နေရတယ်။ဆစ်စင်ရေခွင်တွေကတရင်မှုများကိုစေဦးစီးမှုပထမတန်းအဖြစ်ယာရူတို့ပြောင်းရွှေ့ပေးလိုက်မယ်။သွားမယ့်နေရာတွေကတအုံးနဲ့ဖြစ်နေလို့အားလုံး
ไทยมูเลียสีจางแสดงเอาเนี่ยยากเลยเดียวจีวันบ่ได้ทวีเนี่ยลดตัวเลยยิ้มเนี่ยดิสสัตว์เลยด้วยลาวไม่ผิดมีผู้ขายเอามาไหมจะขายมึงดีไปส่วนเลยแต่งอะไรว่าสอกันที่กูมีสุดยอดเองยามาบีกันเลยประมาณสองลูกเลยยามาบีเนี่ยจะขายผิวผมยังไงจีจางอ่ะลูกพี่เนี่ยดูยีจางกูจีอุ้มละเนรีมามาเบี้ยเนี่ยยังกูมีมาทำมาเลี้ยงเดินสีเดินอะไรยี่ยงพ่อพ่อขายอะไร เลี้ยงจีอุ้มละเนาะเลี้ยงนี่เรามาสี่เดือนนี่เว้นกงยังไงเนี่ยพูดตลอดมาคุยเนี่ยเรามาจีแล้วมีเพียงกูทุ่มชาบีกับสี่เดือนเว้นตัวละนี่เวทาร์เนี่ยเลี้ยงอ่ะจุ้ยเรามาจีเดียวพี่เดียร์นี่เรางูจีอันนี้เทเลี้ยงสี่เดือนทาร์เนี่ยเดี๋ยวมัวว่าพ่อคุยขันอะไรอ่ะกูเลยอยากให้งาตั้งใจกับการีบามีพบขันอะไรอ่ะอยู่ปุ๊บเดี๋ยวบุจินสูตรกันเราจริงจังเลยสูรันเนี่ยเด็กเก๋ออากูดูเลยอากูดูเลยเวลาไล่ด่าสู พ่อเนี่ยป้าเนี่ยเดียวเนี่ยทำไมเนี่ยพี่ก็มีเนี่ยไทยรถออกมาท่านนายงานเสร็จสิเปียเปียไม่สูบอยู่บูดับบูจินสูบทักกันก็ไปได้แต่เมื่อแต่เมื่อยี่ยาหัวกะรอลูลูตีแต่ทั้งหมดเนี่ยวันนี้จะกันมาเต็มไปไหมแล้วเช่นเนี่ยป้านายงูรอดีเบก้าลูเรก้ายังแต่งงานตัวนายเงี้ยดีกาเหรอดีกาเป็นหมอบุลาแต่เราหน้าเรก้าเอาหน้ามาชี้ด้วยความมาชี้กลิ่นกระเจี๊ยนเนี่ยยิ่งมาเลยยังงานรวยลูกเสียง เพราะว่าเนาะคุยตาตาเราสิเดี๋ยวเอาหน้าเนี่ยได้บิวเอาโชว์ไปดิลูกแบบไปกลิ่นกันเนี่ยไล่ห้องนี่จ้าอากูดูมีอะไรดีกว่าเนี่ยกูจีไล่ลูกเสียงสู้ว่าตัวจ้าเนี่ยยอกาเดลเลี้ยงพี่เนี่ยเช่นเพี้ยนชักขันอะไรอย่างเดียวไปทำไมยังทำไม่ยังเนี่ยกูรู้กันแล้วกันเลยจีเป็นพี่เนี่ยหอหูเดียวกูจีโอจีดังจีเด็กก็แต่มีอะไรอยู่ดูพามีบาร์เนี่ยสู้บิวดีเดนก็ไปทำอะไรกันเดี๋ยวแค่เนี่ยดูบ่มาเรื่องมันเลยดีอยู่ป
ဓာရီထားလိုက်ပါတော့ကိုလူတို့ရေအောင်ဘွဲကကိုနန်းတော်ရောက်နေပြီမို့လို့မညီညွတ်တဲ့စကားတွေပြောမထွက်ကြပါနဲ့ပြည်သူကိုအားနာကြပါတဦးနဲ့တူသဘောထားတင်းမာလာကြပြီဆိုရင်အညာကရွာမီးလောင်ပြင်ကလေးကပြာပုံထဲကနေထိုင်းငိုယူနေရတဲ့အဖေါ်အားတွေကိုပြေးမြင်လိုက်ကြပါဟိုချင်းတော်ဘောကဘုန်းကူကျင်းထဲမှာဝိပ်ပြီးစာတင်နေရတဲ့ကလေးလေးတွေကိုပြေးမြင်လိုက်ကြတိုက်ပွဲဝင်ပေးနေကြတဲ့ PDF ရဲဘော်တွေအခြေပြက်လက်ပြက်လေးတွေကိုတတိယပေးကြပါကြာဆုံးသွားတဲ့ရဲဘော်တွေကိုမမေ့ကြပါနဲ့ညာသွဲသွဲခိုင်ကအစပြုလို့ကိုချင်းမီကိုစရာတော်တို့အောင်းမေ့ပေးကြပါဒါကြောင့်မို့လို့ပူစီလုံးလို့ပူကူလို့ငါတို့လူတွေအောင်းပွဲစီကိုအတူချီတက်ကြရအောင်ပါရေတော့အောင်းနေပြီ